ဆက်လို့မှာပေါ့ဆက်လို့အနုပညာလောက်ကတော့ဟိုကိုလုံနိုင်တဲ့လောက်ဆက်လို့မှာပဲဒီအဲ့ဒါတော့ကိုယ့်ရဲ့ပိုးလူဖြစ်နေအောင်မရရတာကြာလို့ရှိရင်ရိုက်ချင်တယ်ဒါဘယ်သူပဲဖြစ်ဖြစ်ပါပြောဆောင်နေရလေဟိုအဲဟိုတော့ချောက်ကြီးရိုက်နေရလို့ရှိရင်လည်းနည်းနည်းဟိုပင်မန်းနယ်တို့ဘာလို့ထွက်အတန်ထွက်လာတတ်လဲလို့ဆောင်တွေကမျက်ရကြရင်လည်းအဲ့လိုနည်းနည်းရွာစီထိုးလာတယ်ကြိုက်ချင်တယ်ဟာဒီချစ်တီတမင်းတို့ဘာလို့ကတော့ဘာဦးနေစံတို့ကမိန်မဟုတ်ဘူးပေါ့နော်ဟိုဒီကိုကတော့တိရုပ်ဆောင်လုပ်ပဲလုပ်နေတာဒါကတော့ဟိုတဲ့အနေနဲ့လုတ်လိုက်မိတာဒါပေမဲ့အခုကတိရုပ်ဆောင်လုပ်ကဒီကိုဗစ်နဲ့ဘာနဲ့အဲ့လိုမျိုးဖြစ်သွားတော့ဒီကမိန်ပြန်ဖြစ်သွားမိန်လိုတော့ပြန်ဖြစ်နေတယ်ပေါ့နော်အဲ့လိုဟိုတိရုပ်ဆောင်လုပ်ကတော့ဦးနေစံဒီရုပ်ရှင်နဲ့ပတ်သက်တဲ့အလုပ်ကတော့မသိမချင်းပေါ့လုံးလို့ရသလောက်တော့လုံးဝမှာပဲလေဟုတ်ဟိုအရှင်ပြေဝါရတော့မဟုတ်ပါဘူးအခက်ခဲရတော့ရှိရပဲလေဘလို့ပဲဖြစ်ဖြစ်ဒါပေမဲ့ဟိုကိုဖြစ်တဲ့အခက်ခဲကဒီလိုမျိုးကြီးပြောရတော့ဆရာတော့မဟုတ်ဘူးပြောရတော့မှာပေါ့ကိုကိုထက်ဆိုးတဲ့လူကအများကြီးပဲဟုတ်အဲ့တော့ဘသူပဲဖြစ်ဒီကာလမှာအနည်းနဲ့များတော့ဖြစ်ကြမှာပဲကိုတယောက်တည်းမဟုတ်အဲဒီကာလမှာဟိုပို့ပြီးတော့ကောင်းသွားတဲ့လူကတော်တော်ရာခိုင်နှုန်းနည်းပါတယ်လေအခက်ခဲသူကလည်းသူတော့အမျိုးမျိုးဖြစ်သွားကြတာပဲဥနေစံတို့ကအဲဒီတည်းမှာဟိုတောက်ခံနိုင်အောင်လုပ်ရတာပေါ့ကျိုးစားရတာပေါ့နော်ရအခုထိုင်ထီလဲတောက်ခံနေရတုံးပါပေါ့ဥဆိုပင်မန်းတယ်ဟိုဟိုအရင်အထက်အများကြီးပူပင်မန်းတယ်လုပ်ရတာဒါပေမဲ့အရင်အလောက်မဝင်ပါဘူးဒါပေမဲ့လိုပဲဖြစ်ဒီဟာဒီရအောင်ကြော်လွှားရမှာပေါ့လေအရှင်ပြေအောင်ဘလို့ကြော်လွှားမလဲပေါ့ဒီဟာလေးဝီးမတွေးနိုင်ဘူးအခုလောလောဆယ်ဖြစ်နေရလေးတွေကိုပဲဘလို့ရအောင်ကြော်လွှားဖို့ပဲအဲ့ဒါပဲစဉ်းစားတယ်ရှေ့တိတ်ဝီးထက်တွေးလို့မရသေးဘူးရှိရပေါ့ရှိရပေါ့အဲ့အဲ့တခုလည်းရှိတယ်ဦးနေစံတို့ဒါအခုဆိုလို့ရှိရင်ကိုယ်ဆိုင်မှာရှိတဲ့ဝန်ထမ်းတွေကိုဦးနေစံဆိုင်မှာပဲအိတ်ခိုင်တယ်ဟိုဟိုအရင်လိုမနှက်သွားညပြန်ဝန်ထမ်းဟိုဟိုဘတ်စကားရှိရတဲ့ဝန်ထမ်းမျိုးမထားတော့ဘူးအဲ့တော့ဝန်ထမ်းကလည်းအရင်လောက်မရှိတော့အဆိုင်မှာပဲအိရတဲ့ဝန်ထမ်းတွေပဲရှိတော့ဒီဟိုပုံပြမန်းတာပေါ့သူတို့လည်းပုံပြမန်းနဲ့ဆန်းလူတွေဝန်ထမ်းတွေဟိုဘယ်လိုပြောရမလဲဆိုတော့အဲ့လောက်ကြီးတော့မစဉ်းစားနိုင်ဘူးအရင်တော့ဆိုတော့စဉ်းစားထားတာရှိရပါတော့เนาะအခုကိုဗစ်နဲ့ဆိုတော့ဟိုစဉ်းစားသေးပါဘူးဒီကိုဗစ်ကာလလေးကိုပဲဟိုဘယ်လိုပြောမလဲအရှင်ပြေအောင်ဖြတ်တန်းမှုစူးစားနိုင်အောင်အခုချိန်ထိသိကောင်းကောင်းကြီးအရှင်မပြေသေးဘူးပြောရမှာပေါ့เนาะဒီကြုံစူးစားနေရတော့မို့ရှိရပါရှိရပါဦးနေစံတို့ဟိုရင်းနှီးချောင်းမှာရိုက်နေတာလေရိုက်နေတုန်းကြီး case 1တွေ့တာပေါ့ case 1တွေ့တာအဲ match 23လားမသိဘူးအဲ24မှာပြန်ကြတာပဲလေအဲ case 1တွေ့ပြီးနောက်ရက်ပြန်ကြတာပဲအဲ့လိုမျိုးတန်းတိုင်းပေါ့အဲဟိုကိုဗစ်ကနည်းနည်းဈားထဲမှာရက်သွားတော့ပြန်ရိုက်မယ်ဆိုစီစဉ်လိုက်တာရိုက်တော့မယ်သိမကြတော့ဘူးနောက်တစ်ပတ်လောက်ဆိုဦးနေစံနည်းပြန်သွားတော့မယ်ရင်းနှီးချောင်းပြန်သွားတော့မယ်အဲ့တော့မသွားလိုက်ရအောင် second wave ပြန်ဖြစ်သွားတယ်